တတောက်တော့နည်းနည်းလေးတော့ဘလို့ခေါ်မဲ့တိုင်းတာတစ်ခုတော့ຢາထားတယ်ပေါ့ဒါလည်းသူစိတ်ပုံမှာမူတည်တာပဲသူစိတ်ပုံမှာမူတည်တဲ့ဒီကလေးလေးရဲ့အနေထားတစ်ခုကဆိုတော့သူကဒီဘုရားရှိခိုးတာတရားထိုင်တာငယ်လေးတွေကတော့သူ့ကိုထွင်းထားတယ်ပေါ့လက်ရှိနေတာတစ်ခုမှလည်းပဲကျွန်တော်ညောင်းတာညောင်းညာကြိုက်ခဲပါညာဆိုသူ့ကိုနှိပ်ခိုင်းတာတော့ဘာလို့အဲလှုပ်ခိုင်းတယ်ပေါ့မဆိုးဘူးပေါ့နော်သေးတော့ကုကျင်တန်းတာအခုတော့ကျွန်တော်ကနည်းမပါတော့ရှောက်ဘူးတော့ဟုတ်ဟုတ်အဖေပစ္စည်းလေးယူရှောက်နေတာခိုင်းညာပြောမယ်ဆိုရင် तू ကဖေးတဲ့သားသလားကြီးလောက်တဲ့အနေထားမှရှိတယ်ကျွန်တော်တို့အဲ့လိုယူဆတယ်ချူချူတက်တက်ဆိုတဲ့နေရာမှာအဲ့လိုရမ်းလှူခြင်းပေမဲ့ကျွန်တော်တို့ဒါပြောခဲ့ပြောရင်ရမ်းလှူခြင်းပေမဲ့မလူနိုင်တဲ့အနေထားတစ်ခုရှိပါတယ်မလူနိုင်တဲ့အနေအထားတခုမဖြစ်ရလေအောင်လည်းပဲရှိရပြောင်းလှန်ပြီးတော့မှအဲ့လိုလှုပ်ခဲတာအများကြီးပါပဲ။နည်းနည်းလေးမလှုပ်ခဲဘူး။ဒါကကျွန်တော်ဒီရုပ်ရှင်တရုပ်ဆောင်ဘဝမှာလည်းရုပ်ရှင်တရုပ်ဆောင်ဘဝမှာလည်းတန်ခါအပါတရားကျော်တရားကျော်အမြဲတမ်းလောင်းလို့ပါတယ်။လောင်းလို့တဲ့နေရာမှာတပတ်တပတ်ကိုကျွန်တော်တို့အိုးရွက်ခွက်ရင်းနဲ့အဲ့လိုချက်ပြီးတော့မှလောင်းလို့နောက်ဆုံးမရှိကိမုံတီတွေကပဇွန်နေနဲ့အစာတော့အမျိုးသမီးကိုမေးအတူဝေစားတယ်ကျွန်တော်ဝေစားတယ်အကုန်ပေါင်းပေါင်းပြီးလှုပ်ခဲ။ဒါလည်းကိုလောက်တာကိုပဲရတာပါပဲဒါတွေကလည်းခုံပေါ်ပြီးတော့မှဒါမျိုးလုတ်ခဲတဲ့လူထင်ကြည့်အောင်လည်းဝါသနာမပါဘူးခေါင်းထဲလည်းမရှိပါဘူးကိုလုတ်တဲ့ဟာကိုအတွက်ကြီးပါပဲကိုအတွက်ကြီးပဲဆိုပေမဲ့လည်းကိုထားတဲ့စိတ်တက်ပေါ်လည်းမူတည်ပါသေးတယ်အဲ့ဒီအချိန်ခါတုန်းကဆိုလို့ရှိရင်ကျွန်တော်တို့ဆိုမနဲ့ဒါမိုးရွာရွာနေတဲ့အချိန်အနေထားတစ်ခုမှာချို့ဆိုမိုးရွာလာပြီဆိုလို့ရှိရင်ကျွန်တော်တို့တန်ခါးကြီးဆုံးမရမှာဆိုရင်လည်းဆုံးမရမှာဆိုရင်လည်းဆိုနေမှာချို့လည်းမိုးလေးအေးတော့မထားနိုင်ကြဘူးလောင်းလို့တဲ့လူတွေဒါမျိုးမဖြစ်ရလေအောင်ဆိုပြီးတော့မှအဲ့ဒီအသိစိတ်နဲ့ပဲယနေ့ယခုအချိန်ထိတော့ကျွန်တော်လူတန်းသားတမကျွန်တော်ပြုတမကောင်းမှုတွေက32ပုံဆိုတဲ့လူနဲ့ဖြစ်မှာတတ္တဝါတွေပဲရှင်းနှုံးပြီးတော့မှအမြဲတမ်းလှူဖြစ်တယ်အဲ့တော့ကိုယ့်ကိုယ်လည်းကိုယ်အံ့ဩတယ်ဟိုခုနကပြောသလိုပေါ့ကိုယ်လှုပ်ခဲတာတော့ကိုယ့်အတွက်ဆိုတာမှန်ပြီအများအတွက်ကိုပဲတော်တော်များများရှင်းနှုံးပြီးရည်ရွယ်ပြီးတော့မှပဲဒါအာယုံပြုတ်ပြီးတော့မှပဲလှူဖြစ်တယ်အဲ့လိုဆိုတော့အခုဒီနောက်ပိုင်းကျတော့ဒါကျွန်တော်ပြပြဝဝရှန်ရှန်ပဲပဲလူလူသေးမရှိအောင်လူကွင်းရခဲ့ဒါလည်းကျွန်တော်စက္ကဘာတင်ကုန်ကြီးမှာကျွန်တော်အဲ့ဒီ28000ဇီဒီနှစ်ပေါင်းယာကျော်တဲ့ဖရာကြီးကိုဇီဒီကိုတီထားကိုယ်ပဲလူရတဲ့အချိန်နှစ်ပေါင်း160ကျော်မအောင်ခဲ့တဲ့ရေရင်းရေကကျွန်တော်ကဗီဒီယိုဖိုင်ရှိပါတယ်အောင်သွားတယ်ဆရာတော်ဖရာရဲ့ဥတီစိန်သားတဲ့တတ်တော် 92 နှစ်ရှိတယ်ဆောင်းချန်တော်ခေါင်းမရှိဘူးသင်္ကန်း3စုံပဲရှိတယ်အဲ့ဒီမှာဆရာတော်ရဲ့တရင်သုံးတယ်တင်ငန်းတရာကျော်မကတော့တင်ငန်းတွေအများကြီးတော့တင်ငန်းတွေကိုကြတော့ဟိုဘက်ကကြောင်းလေးမှာဆရာတော်ရထည့်တယ်လာတဲ့ကြွာလာတဲ့တန်ခါးတွေအကုန်လုံးကိုဆရာတော်ရလှူတယ်တနေ့မှာအဲ့လိုဘလိုမျိုးပဲလှူလို့ဆရာတော်ရတာလို့မကောင်းဘူးညီသူတော်ပုဂ္ဂိုလ်ပဲလာလို့တာလို့မကောင်းဘူးဒီအင်တာဗျူးကိုကြည့်လို့ရှိရင်အဆက်ကပါတင်ကုန်ကြီးနဲ့စကိုင်းတိုင်းဒေတာကြီးမန္တလေးတိုင်းဒေတာကြီးကဆရာတော်ရတခါတခါမှသိပါလိမ့်မယ်ဆိုတော့သူ့ကိုလှူပြီဆိုလို့ရှိရင်ဆွဲကြိုးချွတ်လူတယ်ပေါ့ဆွဲကြိုးချွတ်လူတယ်ဆိုတော့ तू อ่ะไอ้ဆွဲကြိုးကိုဆရာတော်อ่ะဒုကလုံးနဲ့ယူပြီးတော့ចានတက်တောက်ပြီးရင်ပြေးလိုက်တာပတ်စံပုံလူနဲ့နောက်တောက်လာနောက်တောက်ပြီးရင်ပြေးလိုက်တာသူ့ကိုလူတာကုသိုလ်တစ်ခုနောက်တောက်ကိုလူတာကုသိုလ်တစ်ခုနှစ်ခုရပြီ तू อ่ะအဲ့လိုပြောတယ်ဆရာတော်မိန်တော်မူတယ်ဆိုတော့လူတဲ့လူကဘလောက်ပြတ်တယ်လဲဆိုတော့ तू อ่ะသိချင်တာနိမနတပြည့်စုံဟုတ်ဆရာတော်ယူလှူရင်ဆရာတော် तू ကြိုက်တဲ့ပုံကိုကြိုက်တဲ့အရက်ကြိုက်တဲ့နေရာ तू လှူချင်တာလူမယ်ဒီမှာနိမန္တပြည်စောဟောက်တူလူပြီးပြက်ပြီဆိုတော့မှအဆင်ပြေတာသူပစ္စည်းသူပိုင်ဖြစ်သွားပြီသူကြိုက်တာလုံးလို့ရပါတယ်သဘောတရားတော့ဒါတို့ချိုဟာမဟုတ်ဘူးအရှင်ပြောက်လူကဘလို့ပဲချမ်းသာပါညာသူရောက်တော့မြန်မများဘူးဆိုတော့စကားအတုံးထိုးပြောလို့ရှိရင်အဲ့ချိန်ခါမှာကျွန်တော်အဲ့ဒီဇီဒီအဲ့ဒီလိုပေါ့နော်အဲပြီးလဲပြီးလဲပြီးပါတော့ဆော်ရိုးဒီမှာကျွန်တော်စုတစ်ခုပဲတောင်းတယ်ဘုံဘုံဖျားဖျားတပီတော့နောင်ပြုမဲ့သာသနာအထောက်ပံ့နေမှာမပူပင်မချောင်းမချမတောင်းမတားပဲပြပြရှန်ရှန်ဘုရားတပည့်တော်အထောက်ပံ့ပြုရပါလို့အရှင်ဘုရားဆိုတာရုတုံးနေခေါ်တာအကျေကြီးပဲမြည်သောသူမှတာရုမခေါ်ဘူးမတန်ကိုပဲစက်သိမ်းမွင်းရင်ထလောက်အောင်ကျွန်တော်ဘောကတလျှောက်ပါကျွန်တော်ဆရာတော်ကြီးခေါ်တဲ့တာရုကိုအကျေကြီးကြားခဲ့ရတယ်သို့တော့ကျွန်တော်ဆရာတော်ဘုရားကြီးကိုဥချပြီးတော့မှကျွန်တော်အဲ့လေခွင်းနေပေါ့မိုးတွေကရွာတော့ဘောတီဘောလေကူးကြီးလေကူးကြီးကကျွန်တော်ဖြတ်ရတော့ဟိုရွာထဲသွားဖို့တော့လှည့်ကြည့်တဲ့အချိန်မှာဆရာတော်ဘုရားကြီးအဲ့ green ball လေးကျွန်တော်အဲ့လိုလှည့်ကြည့်အဲ့လိုကြည့်ပြီးတော့မှကျွန်တော်ရွာထဲဝင်တဲ့အချိန်ဆုံးသွားတော့ဆရာတော်ကြီးတော့ပြန်တော့မူသွားပါပြီအခုချိန်ဒီမှာပုံမတော့ပါဘူးအဲ့လိုဆရာတော်ကြီးရဲ့ပါရမီကိုတစ်နှစ်ကျော်ကြာလောက်အထိကျွန်တော်အဲ့ဒီမှာနေထိုင်ပြီးတော့မှမဲသေးကြုံပြီးတော့မှစားမမဲသောက်မမဲဘွားနဲ့
တနေ့ကြော်ကြော်အထိကိုပိုင်းဖြေခဲ့တယ်တိုးတော့ဒါပေမဲ့အဲ့ဒီစုတစုတော့တောင်းခဲ့တဲ့အချိန်ယနေ့ရက်ခုအထိအိုက်စုကပြပြဆိုင်ဆိုင်ကိုပဲပြီးွားခဲ့ပါတယ်တသားဦးတော့တသားဦးတော့နည်းနည်းလေးတော့ဘယ်လိုခေါ်မဲ့တိုင်းတာတစ်ခုတော့ယာထားတယ်ပေါ့ဒါလည်းသူစိတ်ပေါ်မှာမူတည်တာပဲသူစိတ်ပေါ်မှာမူတည်တဲ့ဒီကလေးလေးရဲ့အနေထားတစ်ခုကဆိုတော့ဒီဖျားရှိပိုးတာတရားထိုင်တာငယ်လေးတွေကတော့သူ့ကို train ထားတယ်ပေါ့လက်ရှိနေတာတစ်ခုမှလည်းပဲကျွန်တော်ညောင်းတာညောင်းညာကြိုက်ခဲပါညာဆိုသူ့ကိုနှိပ်ခိုင်းတာတော့ဘာလို့အဲလှုပ်ခိုင်းတယ်ပေါ့မဆိုးဘူးပေါ့နော်ဆိုတော့တသားဒါလေးတွေပါလူဖြည့်စီချင်းတယ်ပေါ့ခဏသားသမီးပေါ့နော်ဒါပေမဲ့ကျွန်တော်လူတော့အဖြစ်မခံပါဘူးသူ့ကိုကျွန်တော်တကယ်ကိုဘာခေါ်မလဲဟိုပညာရေးပိုင်းဆိုင်ရာတကယ်သူတက်မြောက်မဲ့အနေထားတစ်ခုဒီဘွဲ့လက်မှတ်ဒီဒါမျိုးတွေရှာတဲ့အဆင့်အထိကိုကျွန်တော်ရှိနေမယ်ဆိုရင်ပေါ့ပံ့ပိုးသွားမယ်ပေါ့အကူညီသွားမယ်ပေါ့အဲအလောက်ထိတော့သူ့ကိုရှာရတယ်ဘာလို့ဆိုတော့အေးချမ်းချမ်းလွတ်လွတ်ကင်းကင်းနဲ့အနှောင်းအဖွဲကင်းကင်းအကုသို့ကင်းကင်းနဲ့ဒီကလေးလေးကိုခုနသားသမီးကိုပါရင်ဖြစ်စီခြင်းနဲ့ဟာမျိုးဖြစ်စီခြင်းတာဟုတ်ဟုတ်ဒါမင်းတို့ရောဖေးလို့စိတ်ကုကြံပါဖေးလို့ကြာစိတ်ကုကြံဒါမှကြာလို့စိတ်ကုဖို့အဲ့လိုတမာတိလုံးကအဲ့လိုအဲ့လိုကြာတော့နည်းနည်းပါးပါးလာတယ်ဆိုတော့လေ့ကျင့်ရအဲ့လိုတော့တိတ်ပြီးတော့ကိုကတော့အဲ့လိုတော့တိတ်ပြီးလေ့ကျင့်နိုင်ပေါ့နော်အဖေလည်းလေ့ကျင့်နိုင်အဲ့လိုလေ့ကျင့်နိုင်ရင်တော့အဖေကပြောအဲ့ဒါတော့ရတယ်တဲ့စိတ်ကုစိတ်ကုရင်လည်းအဲ့လိုတော့အဲ့လိုကိုစိတ်ဒီစိတ်ကမရပါဘူးဒီတရားလေးပဲအဲ့လိုမျိုးပြောတယ်သေတော့ကုကျင်တန်းတာအခုတော့နည်းနည်းပါးပါးနည်းနည်းပါးပါးတော့ရှောက်ကုတာဟုတ်ဟုတ်အဖေပစ္စည်းလေးယူရှောက်နေတာခင်ဗျာအဲ့လိုကျွန်တော်ပဲသူကတော့ဒီလှုပ်ပေးကြိုင်ပြီးတဲ့နေသားပေါ်မှာအမေသူအဲ့လိုအရင်တော့အဲ့လိုအကြမ်းကောင်းတယ်ပေါ့ကောင်းတယ်ကျွန်တော်ကအဲ့လိုမထနိုင်တဲ့နေသားတွေပါညတော့နည်းနည်းတော့ပြောမယ်ဆိုရင် तू ကဖိတဲ့တာတလာကြီးလောက်တဲ့နေသားမရှိသေးဘူးကျွန်တော်တော့လည်းယူဆတယ်လက်ပေါက်မြင်တယ်ပေါ့မြင်တယ်ဆိုတာ तू ရဲ့ရှင်တော့အရိယာပုဂ္ဂိုလ်မပြောင်းမနဲ့တနာကြီးကျွန်တော်တို့မလုံးမရှက်ဖဲနဲ့ဒါဘုရားမှာသစ္စာဒိဋ္ဌံပြုပြီးတော့တရားထိုင်ခဲ့တဲ့နေသားတစ်ခုပေါ်မှာလဲဒီကလေးလေးကတကယ်ကိုမလုံးမရှက်ဖဲနဲ့အရိယာပုဂ္ဂိုလ်မပြောင်းမနဲ့တနာကြီးဆိုတနာကြီးနှစ်နာရီဆိုနှစ်နာရီအဲ့လိုမျိုး तू လုံနိုင်ခဲ့တယ်ထိုင်နိုင်ခဲ့တယ်ဆိုတော့ तू ရဲ့အနေထားလေးမစိုးဘူးနော်တော့ तू ကျွန်တော်စမ်းကြည့်တဲ့ခါကျတော့လဲလောက်တာကင်တာလေးလည်းမဆိုးဘူးဒီကလေးလေးကဒါမဲ့မအေးချစ်ဘူးမေးတခွန်းပဲမရတာဆိုတာပဲအချစ်မေးသူတို့ကအဲ့ဒါသူတို့မောင်နှမနှစ်ယောက်ကငငယ်လေးကတည်းကကျွန်တော်တို့ဘာခေါ်မလဲဆိုတော့အဲ့လိုသူတရားထိုင်နေပေါ့နှစ်ယောက်တရားထိုင်နေအချိန်မှာအဲ့လိုပေါ့ငါမလုပ်ဘဲတရားရင်ထိုင်နေတယ်အော်ငါမကောင်းဘူးဆိုအဲ့လိုအတွေးလေးနဲ့ပဲဝင်လုလိုက်တာအဲ့ဒါလေးနဲ့ပဲဒါအဲ့လိုအဲ့လိုအော်သူများရဲ့လုပ်နေငါအဲ့လိုမင်းမင်းကြီးအဲစကားကြီးပိုင်းများနေတယ်သူများရဲ့တော့ဟာကြော်နေချက်တယ်ဟာငါတယောက်လေးဖြစ်နေအဝင်ရုပ်လိုက်ရောအဲ့ဒါအဲ့ကူရေလုံကြည့်တယ်လုံကြည့်လိုက်ပြီးလည်းပြီးအဲ့တုံးဝင်တက်တက်သွားဒါလိုဟင်းချာတယ်ဟိုဒီဝဒနာပါရှောင်းဆိုတော့သူတို့အိုက်တရားတနေ့မှတရားထိုင်နေပေါ့တရားထိုင်နေတဲ့နောက်ခုမှသမီးရထလာတယ်ပြီးဘာလို့မပြောမဆိုပဲတရားဖြုတ်တာလဲလို့မေးတဲ့ခါကျတော့ဟိုဒါနဆံမြတ်တရားခံအပ်ပါတယ်ဆိုတော့သီလရှင်အူကြီးရဲ့စကားတန်ကိုချတော့သမီးကမနေနိုင်ဘူးမနေနဲ့တော့သူတရားဖြုတ်ခဏဖြုတ်ပြီးတော့မှသူ့ကိုပြေးထားတယ်မဟုတ်ဘူးကျွန်တော်မဟုတ်ပြေးထားတယ်ပတ်စံတယ်အကုန်လုံးယူလိုက်တယ်ယူပြီးတော့မှသမီးကအဲ့ဒီမှာအိုက်တလာရှင်ကိုအကုန်လုံးထူလိုက်တယ်လူပြီးသူပြန်တက်လာတယ်ဖေးတဲ့သမီးအကုန်ထူလိုက်တယ်ဒါတို့ဒါတို့သမီးတို့ဝမ်းနေတာလိုက်တာလို့ဆိုတော့သူ့အမေကိုသူကပြောတယ်အမေတဲ့သမီးအကုန်ထူလိုက်ရင်အကုန်ထူလိုက်ပြီလားနင်းကိုပြေးထားမဟုတ်ဘူးဒီအကုန်ထူလိုက်အကုန်ထူလိုက်တယ်အမေတဲ့သမီးလာရောအဲ့တဲ့သမီးကိုငါးစားပြန်ပေးမယ်အဲ့ဒီစိတ်ကိုလေးစားလုံးလို့ငါးစားတကယ်ငါးစားပြန်ပေးတယ်ထိုင်နေငါးသားပြန်ပြီးတယ်ပြီးတော့ဒီလိုတက်လို့တေးစကြလေးတောင်းတောင်းလိုက်ရင်တော့လူပြတ်တော့ဒီသူဟာဖြစ်ရောသူအဲ့သူအိတ်စိတ်ကြီးရတော့ကောင်းတယ်ပြီးတော့ကိုလိုချင်တာလေးရှိရဲ့အမရေးရဲ့အဲ့လိုညင်တာလေးနဲ့ကျင်တန်တက်မျိုးလုံးလေးနဲ့အဲ့လိုလိုက်အဲ့အဲ့လိုသူပေးပါဘူးအမောညာစားပါဘူးခါတိုင်းကြဟမ်စိတ်ကောင်းတယ်မျိုးလေးဖြစ်ရင်အဲ့ဒါကိုကအေးဟိုနီးနေရတာဒီနီးနေရတာလူစမ်းကြီးရသွားသူစိတ်ပြောတယ်အဲ့ဒါလေးပဲရှိတယ်ဖေးမွေးနေတော့ surprise ပါလို့ပို့စီစဉ်အခုတော့ရှိရမပြောသေးဘူးအကျွေးစီရနော်ဖေးပေါ့ရှိရမပြောသေးဘူး